ဆရာကြီးတင်ညွန့်ရဲ့စာများစုစည်းမှုကဏ္ဍကနေကြိုဆိုလိုက်ပါတယ်ရှင်။ပကြီးအောင်စိုးသို့မဟုတ်ပကြီးတပုံကြီးကိုတင်ဆက်လိုက်ပါတယ်ရှင်။ဆရာကြီးဦးတင်ညွန့်ထံမှလည်းဤစာမားတို့လေးကိုဖတ်ရှုခွင့်ပြုပါလို့ခွင့်တောင်းလိုက်ပါတယ်ရှင်။ငါသည်မြေမြတ်ဝင်စင်းရဲမွဲတေစေကောင်းမူပကြီးဤကျဲကျုံမဟုတ်ပကြီးသည်သာငါဤစေပါဖြစ်ရမည်။ I am master of my art.ပကြီးအောင်စု1923ခုနှစ် 1990ခုနှစ်ကြာအမှုပညာရှင်တွေကိုလေးစားမြတ်လို့စိတ်ရှိပါသည်သူတို့ကြောင့်သာအမှုပညာဆိုသည်မှာဘာကိုဆိုတာကိုခံစားနားလည်ခဲ့ရပြီးအမှုပညာရဲ့ဝင်းတွင်ကျင်လည်ခွင့်ရခဲ့သောကြောင့်ဖြစ်ပါသည်အမှုပညာရှင်တို့၏မာနဆိုသည်ကိုလည်းကောင်းစွာနားလည်ခဲ့ရသည်အမှုပညာရှင်တို့၏ဘဝကိုလည်းစာနာခဲ့ရသည်ကျွန်တော်ရန်ကုန်တက္ကသိုလ်တွင်ကျောင်းတက်စဉ်ကလေးကစာပေဆိုင်ရာမဂ္ဂဇင်းတိုက်တွေကိုစာမူကလေးတွေလိုက်ပို့သည်တစ်ချိန်မှမပါခဲ့သို့သောစာရေးဆရာကြီးတွေကဗျာဆရာတွေပကြီးဆရာတွေကိုတိတ်တိတ်ကလေးတွေ့နေမြင်နေရသည်ကကြည်နူးစိတ်ဖြစ်မိသည်လေထံကုန်းတွင်လည်းသူတို့ကိုတနည်းအားကကြည်နေရသည်ကပင်ပျော်ရွှင်နေသည်တနေ့တွင်ပကြီးအောင်စိုးကိုစူးလေလမ်းမပေါ်တွင်မမျောလင့်ပဲတွေ့သည်ကျောက်တရားရဲစခန်းရှိခေပင်တပင်အောက်တွင်ဆရာသည်ဘာကူမကြင်မနှက်ဖြစ်နေသည်မသိမြို့တော်ခမ်းမဘက်လှဲ့ကအော်ဆန်းနေသည်ရဲစခန်းရှိတွင်ရက်နေသောရဲတယောက်ကဆရာကိုပြုံးပြီးကြည့်နေသည်ပကြီးအောင်စိုးကိုပထမချိန်ထိုသို့တွေ့ပြီးနောက်ဒုတိယချိန်တွေ့သည်မှာလောကနာပြကန်းတွင်ဖြစ်သည်ယခုတစ်ချိန်တွင်တော့နှကမ်းမွေမုတ်စိတ်မွေတွင်နှင့်ဆရာကြီးသည်စိတ်ဝရီကြီးကိုလဲပင်တွင်ဆွဲထားပြီးပကြီးပြပွဲကိုလာသောသူများကိုပကြီးကားနှင့်ပတ်သက်ပြီးအပေါင်းအရင်တန်တန်ရှင်းပြနေသည်ထိုခေတ်ကဖုံးနှင့်ဓာတ်ပုံရိုက်နိုင်သောခေတ်မဟုတ်သည်မှနာသည်နောက်ပိုင်းဆရာကိုရုပ်ရှင်တွေထဲမှတွေ့သည်ကွယ်လွန်သွားပြီကြတော့စိတ်မကောင်းဖြစ်မိသည်စာဖတ်စဉ်ကလေးကမဂ္ဂဇင်းတွေနှင့်မကင်းခဲ့ရပကြီးအောင်စိုးလက်ရာတွေနှင့်လည်းမကင်းခဲ့ပကြီးကိုမြင်းတစ်ချောင်းတောင်ဖြတ်အောင်မဆွဲနိုင်တော့လဲပကြီးတွေကိုတော့မျက်နှာသည်တို့ကြောင့်မဂ္ဂဇင်းကဗျာတရုပ်ဖော်ပုံများတွင်ဆရာကြီးဤပကြီးလက်ရာတွေကိုထူးထူးဆန်းဆန်းဖြစ်နေသောကြောင့်တတိထားကြည့်မိသည်သူ့ပကြီးလက်ရာတွေကိုကြိုက်သည်ဆိုခြင်းထက်သူ့ကိုတွေ့လိုက်တိုင်းလွတ်လပ်စွာသူနေခြင်းသလိုနေထိုင်တတ်သည့် style ကိုပို့ပြီးနှစ်သက်မိသည်အမှုပညာရှင်တို့၏လွတ်လပ်မှုကိုသဘောကျသည်ပကြီးအောင်စိုးနှင့်ပတ်သက်ပြီးဆရာနဲ့နွယ်ဤမှတ်ချက်ကလေးတစ်ခုမှာပကြီးအောင်စိုးဟာစိတ်ဝင်စားစရာကောင်းတာကတော့အမှန်ပါပဲပကြီးစရာတယောက်နေနဲ့လဲစိတ်ဝင်စားစရာကောင်းတယ်လူအနေနဲ့လဲစိတ်ဝင်စားစရာကောင်းတယ်ဘင်ကိုတဘာဝလားတမင်လောက်တာလားဆိုတာတော့အငင်းပွားစရာပါပဲဒါပေမဲ့တေချာပြောနိုင်တာကတော့ပကြီးအောင်စိုးရဲ့လက်ရာတွေဟာအမှုပညာမြောက်လက်ရာတွေဖြစ်ပြီးလူပုဂ္ဂိုလ်တူအနေနဲ့လဲအင်မတန်ချစ်စရာကောင်းတာပါပဲဟုဤပကြီးအောင်စိုးပကြီးစွဲပုံချောင်းစာမားတစ်ပုဒ်ဖတ်ဘူးသည်သာဓုဤအကျဉ်တို့အလင်းများဇက်ကကြောင်ညာပိုစတာကိုရုံတင်ပြသမိနေ့နနက်အထိမဆွဲရသည်ထိုစဉ်ကကြောင်ညာပိုစတာပိတ်ကားကြီးတွေကို33လမ်း34လမ်း35လမ်းတဝိုက်တွင်ထောင်ပြီးပကြီးစရာတွေကအလာဆွဲတတ်သည်အကျဉ်တို့အလင်းများကြောင်ညာပုတ်ကိုရုံတင်ကာနီးမှပကြီးအောင်စိုးကလာဆွဲသည်အဖြူရောင်ပိတ်ကားချက်ပေါ်တွင်ဘာပုံးမှမဆွဲအနက်ရောင်ဈေးဖြင့်စလုံးကြီးတွေကိုသာရေးလိုက်သည်သူရေးလိုက်သည့်စလုံးကြီးတွေကအကျဉ်လင်မယားသို့သောဇာကား၏အမိကအကျဉ်တို့လင်မယားဖြစ်ရာမှားနေသည်သူကအကျဉ်နှင့်လင်ကြားအောက်တွင်အပေါ်ဘက်သို့ဦးတည်နေသောမြားကောင်းတင်ကြတာလေးကိုခံပြီးအပေါ်မှာတောင်းဝင်းမူလုံးကြီးတင်တချောင်းငင်တို့အောက်ကမြင်းတို့ဆိုသည့်ဇာကလုံးလေးကိုထည့်ပေးလိုက်သည်သူလုံနေသည်မှာပေါ့ပေါ့ပါပါပင်တမင်တို့ကိုခြံပြီးနောက်မှထည့်သလားစတိုင်လားတော့မသိသို့သောထိုကြောင့်ညာပိုစတာမှာမြည်သည့်မင်းသားပင်သမီးပုံမှာမပါဘဲပောက်သွားသည့်ပိုစတာတစ်ခုဖြစ်သွားခဲ့ရသည်။ဆရာနဲ့နယ်ကလည်းပကြီးအောင်စိုး၏ပကြီးရေးဆွဲမှုပေါ်စိတ်ကူးဉဏ်ကိုဤသို့ဖော်ပြဘူးသည်။တနေ့တွင်ဆရာသည်စုံတောင်းမဂ္ဂဇင်းကိုပကြီးတယုတ်ဖော်ပုံလာပေးသည်။ချမ်းကြားတွင်ညှက်လာသည့်သူဆွဲလာသည့်ပကြီးကားချက်ကြီးကိုစပွဲပေါ်ချလာပြီးအပေါ်ကအုပ်လာသည့်တရင်စာဆက်ကူကိုဖယ်လိုက်သည်။ပကြီးကားကအနီနှင့်အနက်နှစ်ရောင်တည်းနှင့်ရေးထားသည့်ပုံဖြစ်သည်။ပုံကလည်းအတော်လေးကြီးသည်ဆရာကထိုပုံကိုကောက်ကန်လိုက်ပြီးပကြီးကားကြီးကိုဖြန့်ကနဲအလဲကနှစ်ချမ်းဆွဲဖြက်ပြစ်လိုက်သည်ပကြီးကားကိုမျောလင့်စွာစောင့်နေသူတွေဟာကနဲဖြစ်ကုန်ကြသည်ဟဲ့လူဘလို့လုံးလိုက်တာလဲဟုကိုမိုးဝေကမေးလိုက်သည်ထိုချိန်မှဆရာက
Nachan kwe toa di pachika cha ji ko alema pyan sa pya la bi. Di bong a dhamma po bi tabawa cha ma pya hu so la le di. Pachika rin se pyo ne la ye le me to pya la di ya dai ma ya nai. Tu a pyo a kwe cha ng a liya si le de lo pya ne di. Shen di pachi aung so pya di. Mela sa chao ya ni ma mela na sa liya ni di pachi aung so di. So lo sho kwe ko ame tong sa chao tong sa ng a le au la. ကုန်းတယ်လန်းနဲ့ဖန်လန်းကြောင့်ကျောက်ရမ်းမြို့နယ်ပြကန်းတွင်ကျင်းပပြုလုပ်မည်ဖြစ်ကြောင်းသိထားသည့်စပွန်ဆာကတော့မြန်မာအလှဂယ်လရီကဖြစ်သည်ထို့ပွဲကိုရောက်သွားခဲ့ပါသည်ပကြီလင်းဝနနှင့်ဆရာကြီးအီတာကိုမမောင်စိုးတို့ကိုတွေ့သည့်ဤပကြီပြကန်းကိုတကားမှမရဘူးပါယခုမှပကြီအောင်စိုးဤလက်ရာပကြီတွင်အထိတ်အမှတ်တွေကိုတနေရာထဲတွင်ကြည့်ခွင့်ရခဲ့ပြီးအထိတ်ကိုပြန်လည်းအမှတ်ရခြင်းဖြစ
ကျန်သည်ဆရာလက်ရာတွေကကျန်သည်ဆရာလက်ရာတွေကမော်တန်ပကြီးချုပ်ကလည်းလက်ဝဲပကြီးဟုအမည်ပေးကြသည်မိသူနှင့်မတူသောဟန်တွေကသူ့ထံတွင်ရှိနေသည်သူခေတ်သူခါကတော့သူ့နယ်ပယ်တွင်နားလည်ရာခက်သောပုံကံသူဆရာနှင့်တွေကတကယ်တော့ကိုအောင်စုဟာမြို့သားပကြီးကိုခြေခံတဲ့မော်တန်ပကြီးဆရာတယောက်ပါပဲမိမိရဲ့ရင်ထဲမှာခံစားရတာကိုစုတ်ချက်နဲ့ဖော်ထုတ်တဲ့ပကြီးဆရာတယောက်ပါပဲဟုဆိုခဲ့သည် ဆရာဆုတ်ချက်ကြံကြံလက်ရာတွေတာမကဆုတ်ချက်နုနုကနုတ်တွေကိုလည်းတွေ့ရသည်မြေကြီးတက်တွင်မိသားစုကစုဆောင်ထားသောတန်ဖိုးမဖြစ်နိုင်သည့်မှတ်တမ်းတွေလက်ရေးစာတွေကိုတွေ့ရသည်ပထမတက်ကိုတက်သွားမှဆရာပကြီးကားတွေကိုတွေ့ရသည်ထိုပကြီးကားတွေမှာယခုအခါဒေါ်လာတန်ပေါင်းများစွာတန်နေပြီသို့သောမိသားစုပိုင်းတွင်မဟုတ်တော့ထိန်းသိမ်းထားသူတွေ၏လက်ထဲကတဆင့်ခေတ္တ၅ရွေးပြန်လည်ပြသထားခြင်းဖြစ်သည်ဆရာ
ပြာကန်နေရင်အေးစိန်နေသည် မင်းပြပြအလင်းရောင်နေရင်ဂီတတီလုံးလေးတွေကလွင့်ပြနေသည်ပကြီးကတစ်ချက်ချင်းပေါ်မိပေးထားသည်ကပင်စိတ်ဝင်စားစရာကောင်းလာသည်ပကြီးကားတွေကိုကြည့်နေရင်စိတ်ထဲတွင်ဖြစ်ပေါ်လာသည်တို့ကိုမရည်တဲ့သို့သောဆွေးတွေ့တွေ့ဖြစ်နေမိသည်ဘာတွေဖြစ်လာသည်ဆိုခြင်းမှာကြည့်သူနှင့်ခံစားသူတင်ပြသူတို့တွင်မို့တည်သည်ကိုယ်တိုင်သွားကြည့်လိုက်ရင်ကိုယ်ခံစားချက်ဖြစ်သည်ပကြီးအောင်စိုးလက်ရာတွေကဟိုးကာလက
ကျွန်တော်ရေးဆွဲနေကြပါသောနာတာပန်ဝိဆာနှလုံးပေါက်ပန်ခကွေရဲ့ပင်လုံးဆက်ခါချီပချီကို ပါတဲ့ချိုင်ကငယ်ရဲ့ပင်လုံးဆက်ခဲ့ကြီးပချီဟူရဲ့ပြီးအသက်ရှင်စဉ်ကာလသူ့စိတ်တိုင်းကြအမှုပညာကိုဖန်တီးနေထိုင်သွားသူတယောက်ကိုအားကြရင်နေပူတဲကိုထွက်လာခဲ့သည်စူးလေလမ်ပေါ်ရင်နေပူကြီးတဲ့၌လောကကြီးကိုအော်ဆဲနေသောပကြီးစရာတယောက်ကိုကျွန်တော်တတိယနေမိသည်ထို့ကြောင့်သူအော်ဆဲခဲ့သောနေရာကိုရောက်အောင်သွားပြီးတော့သူ့ကိုဂုံပြုတ်ခဲ့သည်တင်ညွတ်၂၀ရက်၃လ၂၀၄၉ကား နဲ့နွယ်ဤတော်ကြောင်းတောင်းကြောင်းကျေးဇူးတင်ပါတယ်ရှင်ကျမတို့တာပါ